မုံတယ်လို့ရတယ်ကိုလာမမျက်လုံးအုပ်ပြီးထိုးရမယ်ဘယ်လောက် confidence ရှိလဲကိုကို 80% ရှိတယ် 80% 80% သေးကြရော တေးကြပြီ ဖွင့်အောင်စေ ဟုတ်ပြီနော် ဖွင့် တားပါဟဲ့ဟိုနေနေကြည့်ပါနည်းတော့ကြည့်ပါ နီရောနီးစက်တယ်ပါโอเคရတယ်အဲ့ဒါဆိုနီရောတည်ပြီနော် ဟုတ်ပြီโอเคဒီကြောင်းတွေကျွန်တော်ဟုတ်ပြီ အေးမစောမစော သောအာနီးစက်တယ် တို့ကြောင်းလိုက်တော့ဘောရေသွားတော့တကယ်โอเคဒီကောင်းလေးကွာအဲ့ဒါဘယ်လိုရလေးအောင်ရေလိမ်မောပြီးတော့ ဒီမောနော်ဘော ရလေးအောင်မင်းတော့ဟောပြီးရင် အောက်ကိုပြီးရင်နန္ဒာပြီးရင်ဟမ်မစ်တက်နောက်ဆုံးက မင်းတော့ ခုနလမ်းမှာထုံးမယ်ဒီနေ့မျိုးတော့ရပြီနော်โอเคဖွင့်လိုက်တော့ဖွင့်ပြီးတော့ကောက်ကိုတန်းလိုက်ပါနည်းနည်းလိုနေတယ်နည်းနည်းလိုနေတယ်မစိုးပြထုတ်လိုက်စီးလာပါ ဒီတော့ပြန်ထိုက်ခိုင်းတာလားမလေးဒီလောက်လေးပဲအဲ့တော့ သူနီးစက်တယ်နော် ဒီထက်ထားပါတော့ဒီလောက်လောက်ဖြစ်နေတယ်ဘာလို့ဆိုလို့ရှိရင်သူတာတယ်ကွာ ဘာ ဟေးဘလို့ကြီးတော့ကောင်းရုံမော့တယ်ဘလို့ကြီးတော့ကောင်းရုံမော့အဲ့လိုရနေကြပါလေလောက် percentage confidence ရှိတယ်80 ရှစ်လက်မှာ ဒါပေမဲ့အတန်းကတော့30%လောက်ပဲအာပါ ရှစ်လက်မှာထုံးမယ် โอเคညီမလေးရှစ်လက်မထိုးမယ်တဲ့ ready ဖြစ်ပြီဆိုရင်ထိုးလိုက်နော်ရှစ်လက်မโอเคရှစ်ဟုတ်လားနော် ရတယ်အေးသေးလား ကျင်းနေပြီလား โอเคဖွင့်ကြည့်လိုက်ကိုတိုင်းကြည့်လိုက်ပြီ မတိုင်းလားမတိုင်းလာတေးကြပြမယ်ပါနော်တော်တော်လေးဟာနေတယ်အဲ့တော့ညီမလေးနဲ့ရန်လေးအောင်လည်းဆိုရင်ရန်လေးအောင်ကတော့ပို့ပြီးတော့နီးစပ်မှုရှိတယ်ကဲနောက်တစ်ယောက် ခဏလေးရှေ့အောင်ပေးတိုင်းဆောင်ပြင်းနေ မိုက်ကလေးနဲ့တော့ဘာမေးပြတယ်ဒီဘယ်လောက်ပါလဲ ညရတယ်နော် မပြင်းအောင်အေး တေချာပေးဟုတ်တယ် ဘယ်လောက်ပါစနေကော်ဖီရရှိလဲ ဘယ်လောက်ပါစနေကော်ဖီနဲ့ရှိလဲ 70 70 โอเคညီလေး70ဆိုလို့ရှိရင်ခုနလက်မှာထိုးမယ်ကျင်းနေပြီလားဖွင့်ကြည့်လိုက်တော့ကျင်းနေပြီလား ရောဟာကြီး ဒါတော့နည်းနည်းဒါတော့ဟောင်း ညောင်းကိုထောင်းကြည့်လေလာတယ်ညီမလေးနော်အဲ့ဒါကိုထားလိုက်အောင်နော်ခဏထားလိုက်အောင်ဖယ်ကြည့်လိုက်မဆယ်လောက်အကြီးဆုံးလေတောင်းကွက်ကြည့်နေဆိုတော့3လောက်ဟာနေဆိုတော့မောင်လေးကနော်ဖောတောင်ကိုပိုးပေးသေးတယ်နော် ဟုတ်တယ် ညနေအောင်နော်ဖောအောက်ကိုဖြစ်နေတယ် ဘယ်ပါစံ confidence ရှိတယ် 70 ခဏတည်းရအောင် โอเค โอเคအဲ့ဒါညီမကကိုလက်မှာကိုလက်မှာထိုးမယ်ကျင်းနေပြီလားကျင်းနေပြီဆိုကား အဲ့ခုနလောက်လောက်ပဲရှိမှန်းတယ်ဝေးသေးတယ်နော် နော်ဘောကြောင့်ကိုဝေးတယ်နော်အောင်လေးဘယ်လောက်ရငင်တော့ confidence ရှိလဲ 50ရ အဲ့ဒါဒီကရှစ်လက်မှာထိုးမယ်ရှစ်လက်မှာโอเคကျင်းနေပြီလားဒါကျင်းနေပြီဆိုတော့ ရ ရာရတော့ချက်စပီတက်ကြည့် သူနဲ့လည်းနီးစက်တယ် နီးစက်တယ်နော်ဟုတ်တယ် ရန်လေးအောင်ပေးရ तू ကနည်းနည်းလေးဟိုဖြစ်တယ်ဒါပေမဲ့ဟမ်မက်တာပဲနီးစက်တယ်ဘယ်သူထက်ဘယ်လိုထက်လဲဟမ်မက်တာပဲနိုင်လို့နော်ဟမ်မက်တာကိုဟမ်မက်တာနိုင်ပါလေ ဒီလိုက်တော့ဒီကတောင်းရမယ် ဒီကနေမခိုက် မ ဘူးလေ လေး အောင် ဆို ဆို ပြီး ပြီး ကြို ကြို က် က် ပါလေ ဆိုရ မိုင်း โอเคဟမ်မက်တာရွေး အီလီမီလီမာလီမို ဒါလေးယူပါ อืม ပါလေးနဲ့ ဘယ်လို ဒီအောင် တော့ကြိုက်နေပြီလို့ရပါပြီအဲ့ဒါဒီတယောက်တူရမှာ ရန်လေးအောင် ရန်လေးအောင်
ကြောင့်တိုင်း တော့ဒီထားတယ်ဘာကြောင့်လဲတော့ အန်တီကိုရ အဲ့ဒီတော့ရအောင်တိုင်းရအောင် အန်တီက ဘာ သိလိုက်တယ်သိလိုက်တယ်ဖောက်ကြည့်လေဖောက်ကြည့်သိကြတယ်တော့ဖောက်ကြည့် ယူကြပြီလားဒီတိုင်းမြောက်ကန်လိုက်ပြီလိုက်လိုက်ပါကန်လိုက်ပါပြီ ဒီနေ့ပါမလား ပထမလည်းကတ်လွဲပါကတ်ကောင်း ကောင်းပါလေဒါဆိုဘယ်လိုကောင်းမှာပေါ့ ဒီပါလေးတွေပါရှိ မိကလေးကဘာလို့မပြောလိုက်ဘူးကြည့်ပါဦး လက်ရအောင်ဒါကြရအောင် ရတော့လို့ရတိုင်းလိုက်ပါလို့ပြောတယ် ဟုတ်တယ် လာတက်ကြည့်လို့ရတယ် ဒါပြီလားပြီးရင်တော့ နော် သူကလာနေပြီ ရရတည် နော်တမီ ဟာလာတော့ဝိုင်းဟုတ်တယ်ဟာအဲ့ဒါရွှေ့နေမှာ ဟုတ်ကဲ့နော်ဘာဖွင့်လဲ ရဲအောင်ငါပြောတယ် ဟောတော့အိတ်ကလေးချချစ်ရတယ်ကဲအခုနနာနဲ့ ဟိုကတေးကြနေတယ်ဗာလေးဆိုတည်တယ် လောက်ပါလားတော့ပါကြလား ဘာပြရရတကယ်ကြီးလိုက်ပါ ဘာပါပြီ မလာဆုံးလိုက် ကမ်းပြောလောက်ပါနေမှာရလား โอเค โอเค အဲ့ဆိုလို့ရှိရင် ကဲဖွင့်ကြည့်လိုက်ပါအဲ့ဒါလေ ဒါလေးဒီမှာနားနားပြီးမှာ အားပါလိမ့်မယ်ကျွန်တော်အောင်ကန်တော့လို့နေတယ် ဘာလို့ဒီ ဒီမှာ ဖြဲပဲလို့ ဟိုနှခမ်းလေးပါ တန်းခန်းရတာ ကန်စိုးကြပါ ဟုတ်ကဲ့ပါ နောက်ဆုံးတော့အဲ့တော့နိုင်ကုန်ပြီလားဟာပါလေကြည့် ရှင်းလိုက်ကြပါကွာအလေးအလေးပြချလိုက်ရ ဒီကစားနေပါလိမ့်လိုက်ချင် လိုက်တန်းညမှာ မိမလေးလည်းငါမိမဆိုငါဝယ်ထား သူဟာလေရရလေးရတခုမစိုးပဲပါတယ်မစိုးပါဘူးတက်ကြည့်လိုက်လိုက်တယ်ဒီနေ့ မစိုးပါဘူး ဟောဘေးမှာရွှေအောင်နေပါလားတဲ့ ရှင်းအောင်မဟိုပါလေပါလေမကြည့်ဟေး တက်ကြည့်ကွာဘာမှမဖြစ်ညူအောင်ဒီခေတ်တာ2025ကာလာမဟုတ်လေကောင်မလေးပဲရလာအာမိုက်ပါလေ ဟုတ်တယ်သူနဲ့လိုက်တယ် ကပလီလည်းဆိုပိုးလာပါမင်း ကဲကျင်းနေတယ်နော်အားလုံးကိုလက်ဆောင်ကိုကျင်းနေရလား